အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြသမယ့်အကြောင်းအရာကလွန်ခဲ့တဲ့အပတ်ကသင်ခန်းစာကတော့ C major scale C major scale ကိုဘယ်လိုတီးရတယ်လဲဆိုတဲ့ဟာကိုကျွန်တော်ပြောပြသွားပြီဆိုတော့အဲ့ဒီကိုကတော့ major scale ပဲ major scale ရဲ့ C major D major E F G A B C အဲ့လိုမျိုးပေါ့ခုနကပြောတာ C major scale အဲ့လိုမျိုး A B C D E F G ဆိုတော့ A B C D တွေကလည်းသူ့အစဉ်တိုင်းပဲနံပါတ်1 A B C D ကိုတက်တယ်ဆိုရင် key တွေကလည်းပြင်နော် key တွေကလည်းအကောင်လုံးအတူတူပဲဆိုတော့ A ပြီးလို့ရှိရင်ဒါဒီကတော့အဓိကကျွန်တော်ပြင်နော်ရဲ့အဓိက center C ကနေထိုင်ရတယ်ဆိုတော့ C ကနေစတယ် C ကတော့အဓိကပဲအဓိကပြမှတ်တော့1အဓိကနေနံပါတ်လဲ C ကနေယူပြီးလို့ရှိရင် C ပြီးလည်းပါလဲ A B C D မှာ A B C D A B C အခုက C ကနေ C ပြီးလို့ရှိရင် D D ပြီးလို့ရှိရင် E E ပြီးရှိရင် F F B N F F B N G G B N A A B N A B N ဘယ်လိုပြောမလဲပြန်ပြီးတော့ A B C ပြန်သွားတယ် G T ပဲ G T ပဲเนาะ A B C D တွေကြာတော့ဟုတ် Z အထိသွားတယ်သူကသွားဘူးအဲ့ဒီ G T ပဲရက်ပြီးတော့ပြန်ပြီးတော့ A ကနေပြန်ဆက်တယ် A B C D E F G ပြီးလို့ချင်းပြန်ပြီးတော့ A ကနေပြန်ဆက်တယ်အဲ့လောက်ပဲတို့ဆိုတော့နံပါတ်လေးဒီလိုပဲ10 2 3 4 5 6 0အဲ့လိုမျိုး8ဆိုတော့8လုံးဆိုပြီးသွားပြီဒါပြေတော့မှအဲ့လောက်ပဲဆိုတော့ဒီနေ့ကအဲ့ဒီအထက်မှာဒီအဓိက formula အဲ့ဒီ formula ကိုရတယ်ဆိုရင်သူက scale ကိုအားလုံး scale တွေကိုအကုန်လုံးရတယ်ခုနက A B C D E F G A B C စသဖြင့်အဲ့ဒီ key တွေအားလုံးရဲ့ major scale တွေကိုကျွန်တော်တို့တိလို့ရတယ်ဆိုတော့အဲ့ဒီ scale ကပါလဲအဲ့ဒီ formula ကပါလဲအဓိက formula ကပါလဲဆိုလို့ရှိရင်ကျွန်တော်တို့အင်္ဂလိပ်မှာဆိုရင်တလုံးနဲ့တဝက်ဆိုတာရှိတယ်နော်တလုံးနဲ့မြန်မာလို့ဆိုတော့တဝက်ပေါ့ half နော်နောက်တစ်ခုကတလုံးဆိုတော့ one and half one ဆိုလို့ရှိရင်အပြစ်တဝက်နှစ်ခါကိုတလုံးခေါ်ပြီးတော့တဝက်ကိုကြတော့ကျွန်တော်တို့ half လို့ခေါ်တယ်ဆိုတော့ piano မလေးဒီလိုပဲတလုံးတဝက်ဆိုတာရှိတယ်နော်ဆိုတော့ကျွန်တော်ပြမယ်ဆိုတော့ဒါတော့တဝက်အတန်းတော့ဘယ်လိုပြောမလဲမဖြစ်ဘူးတဝက်ပဲရှိတယ်ဆိုတော့တလုံးရောက်ဖို့အတွက်ဟိုဖြစ်တယ်ဆိုတော့ piano မှာတလုံးနဲ့တဝက်ကိုကျွန်တော်နည်းနည်းလေးပြချင်တယ်တလုံးနဲ့တဝက်ဆိုတာတခြားဟာတမှာအကုန်လုံးတလုံးတလုံးရှိပြီးတော့တလုံးနဲ့တဝက်ကြောင်းမှနောက်တဝက်ကျတယ်နာမည်ချွင်းချက်အနေနဲ့နှစ်ခုရှိတယ်နှစ်ခုရ C B နဲ့ C နဲ့ B တော့မဟုတ် E နဲ့ F မှာနှစ်ခုရှိတယ် B နဲ့ C E နဲ့ F အဲ့ဒီမှာတဝက်ပဲအဲ့ဒီနှစ်ခုကတဝက်ပဲဒါပေမဲ့အဲ့ဒီကအဲ့ဒီတဝက်လက်တက်လိုက်တာနဲ့နောက်ခေတ်တလုံးကိုရောက်သွားတယ်အဲ့ဒီနှစ်ခုချွင်းချက်အနေနဲ့ထားမယ်နံပါတ်1ကပါလဲ B နဲ့ C နဲ့နောက်တစ်ခုက E နဲ့ F okay ဘလိုပုံစံမျိုးလဲဆိုတာကျွန်တော်ပြမယ်ဒီမှာ piano မှာနော်piano မှာကျွန်တော်ပြမယ်ဒီမှာချက်တလုံးဆိုလို့ရှိရင်အမြဲတမ်းဒီမှာအမဲရှိတယ်အဲ့ထူးခြားချက်ကဒီမှာချက် B C ဒီကော C ကိုဆိုတော့ B C D A B C မှာဆိုလို့ရှိရင်ဒီကော B လာမှ C လာတော့ဆိုတော့ B နဲ့ C မှာချက်ဒီမှာအမဲမရှိဘူးဆိုတော့အတိပြရတော့တဝက်ပဲဒါပေမဲ့တဝက်မှာသူတို့ကဒီဟာကိုကြည့်လို့ရှိရင်သူကတဝက်အတန်အဲ့လိုမျိုးတဝက်အတန်မရှိဘူးသူကအပြည့်အတန်ရှိတယ်ဆိုတော့အဲ့ဒီဟာချွင်ချက်တစ်ခုနောက်တစ်ခုကဒီမှာချက် E F ဒီကော C D E F E မှာချက် E နဲ့ F မှာအမဲလုံးမရှိဘူးအမဲလုံးမရှိဘူးဒီမှာအဖြူနှလုံးပဲဆက်တယ်ဆိုတော့ဒီနှလုံးကတဝက်ပဲဒါပေမဲ့တဝက်အတန်မထွက်ဘူးဒီကောအပြည့်အတန်ထွက်တယ်ဆိုတော့အဓိပ္ပာယ်ကတော့ C major ချက်တယ် Do re mi fa အဲ့လိုမျိုးထွက်တယ်ဆိုတော့ do re mi fa d ကျတော့အဲ့လိုမျိုးမဟုတ် do re mi အဲ့လိုမျိုးတွေဒီမှာကျမှပဲရတယ်အဲ့လိုမျိုး
ตัวตะแวกอ่ะอันนี้มาเว้ยสิเนาะอเปียอ่ะอันนี้มาบางส่วนดีมาแต่อเมไม่ใช่ได้ขาจ้ะเราอเมก็ตั้วได้ดีหาตะลงมาอเลมาตะลงชื่อก็ชื่อมั้ยตะลงเปียบ่ด้วยบางส่วนตะแวกเปียบ่ด้วยดีมาตะแวกอ่ะค้ามาเนาะดีมาตะแวกค้ามั้ยค้าแม้สรุปดีตะแวกกูว่าโหลชินเนี่ยด้วยจ้ะดีโหลผิดตัวได้ดีจ้ะเนาะดีนะลงว่าอเมไม่ใช่ได้ขาจ้ะเราไม่ผิดตัวเราอเมก็ยောက်ตัวละเนาะอเมก็ยောက်ตัวละสรุปไอ้นี่นะคู่ก็เราก็มา
အဲ့ဒီနှစ်ခုကိုမှတ်ထားမယ်ဆိုတော့အဲ့ဒီနှစ်ခုကတော့ခြွန်းချက်အနေနဲ့ B နဲ့ C E နဲ့ F ကတဝက်ပဲရှိတယ်တဝက်ဆိုပေမဲ့သူကတလုံးသံပေါက်တယ်တခြားကြတော့ B တို့ C တို့ဘာတို့ကြတော့ခုနကဘာလို့ပြောမလဲအာ C တို့ D တို့ F တို့ G တို့ A တို့အဲ့ဒီဟာတွေကြတော့တလုံးပန်တွေယူပဲတလုံးပန်ဆိုတော့အဲ့တလုံးတန်ရှိတဲ့အတွက်ကြောင့်အဲ့ဒီဟာကဘယ်မှာရှိမလဲဆိုလို့ရှိရင်အလယ်မှာအမေတလုံးတလုံးစအမေတန်းရှိတယ်အမေတလုံးစအမေတန်းရှိတယ်ဆိုတော့တဝက်ကြတော့ခုနချွင်ချက်နှစ်ခုကတော့ B နဲ့ C E နဲ့ F မှာမရှိဘူးဆိုတော့အဲ့ဒီဒိုရမီဖာကိုတိပေါ်အဓိကဖော်မြူလာကဗာလေအဓိကဖော်မြူလာမှတ်ထားမှာကတလုံးတလုံးပြီးလို့ရှိရင်တဝက်မလို့လဲတလုံးတလုံးတဝက်โอเคနောက်ဆက်သွားမယ်ဆိုတော့တလုံးတလုံးတလုံးသုံးခါသွားမယ်ပြီးလို့ရှိရင်တဝက်အဲ့ဒါကိုဖော်မြူလာပဲနံပါတ်1တလုံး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 နှစ်ခါပြီးလို့ရှိရင်တဝက်လာမယ်နောက်တစ်ခုကတလုံးတလုံးတလုံးသုံးခါလာပြီးမှတဝက်နောက်ဆုံးကဆိုတော့အဲ့ဒါဖော်မြူလာပဲနောက်ဖော်မြူလာပဲအဲ့ဒီဟာကိုရပြီဆိုလို့ရှိရင်ဒီတလုံးကိုပထမဆုံးကတလုံးလာမယ်နောက်တလုံးလာမယ်ပြီးလို့ရှိရင်တဝက်ကိုတီးရမယ်နောက်လို့ရှိရင်တလုံးတလုံးသုံးခါလာမယ်ပြီးလို့ရှိရင်တဝက်ကိုတီးရမယ်ဆိုလို့ရှိရင်အဲ့ဒါ major scale D ကိုဖြစ်ဖြစ် E ကိုဖြစ်ဖြစ်စကြိုက်တဲ့ key ကိုတီးလိုက်အဲ့ဒီ formula ပဲဆိုတော့အင်္ဂလိပ်လိုတော့ w လို့ခေါ်တယ် w ဆိုတော့ whole နော် h ဆိုတော့ half whole half ပြီးလို့ရှိရင်နောက်တစ်ခုက whole half ပြန်ပြောမယ် whole နှစ်ခါပြီးလို့ရှိရင် half ပြီးလို့ရှိရင် whole သုံးခါပြောမယ် half အဲ့ဒါ formula ပဲho half ho half အဲ့ဒါ formula ပဲကြိုက်တဲ့ major scale ကိုတဲ့ဒါအတူချုပ်နော်ဒါအတူချုပ်အတူချုပ်ပဲအာငါဘေးကြဟိုဟာ c major scale ကိုတိတက်နေပြီဆရာဆရာသင်ပေးတဲ့ c major တော့သိနေပြီဒီ major တော့တစ်ခါမှမသိနေဘူးဆိုတော့မသိပါလားမဖြစ်ရလေအောင်မဖြစ်ရလေအောင်အဓိကအချုပ်ကပါလဲဆိုတော့ဟောငါဒီမေဂျာကိုရပြီ e major scale တိချင်တော့ကွာ e key နဲ့တိချင်တယ်အတာအဲ့အတန်နဲ့ငါဆိုချင်တယ် e major scale ကိုဒီ major scale ကိုကျွန်တော်မတိတက်ပါလား e major scale ကိုမတိတက်ပါလား f major scale ကိုမတိတက်ပါလားမဖြစ်ရလေအောင်အတိကအချုပ်ကပါလဲဆိုလို့ချင် ho half ho half အဲ့ဒါ formula ပဲ formula ပဲမထဦးတော်ထဲမှာအသေးချမှတ်ထားအလုတ်ချက်အလုတ်ချက်ပြလို့ရှိရင် piano မှာလိုက်ပြီးတော့ sign တော့ digit okay c ကိုပထမဆုံးပြမယ်ဆိုတော့ d ဟိုကိုပြန်ပြမယ်နော် okay ဒီမှာတလုံး do re တလုံးတလုံးဆိုတော့နော်လေ ho ပြီးလို့ချင်း half နော်ပြီးလို့ချင်း ho ပြီးလို့ချင်း half ဒီမှာချစ် half ho နော်ချစ်လိုက် ho ဘာဖြစ်လဲဒီကနေစတိတာအောင်ဆိုတော့ဒီကနေစရည်မယ် ho half ဒီနခုအမေမရှိဘူးအမေမရှိဘူးနော်ပြီးလို့ချင်း ho ပြန်လာမယ် ho ပြန်လာမယ်ဟိုးပြန်လာမယ်ဒီနှစ်ခုကအမေးရှိတဲ့တကြောင်ဟိုးပဲပြလို့ချင်းဆိုလို့ရှိရင် half ဟိုးဘာလဲဟိုး half ဟိုး half ဒါ formula ပဲ
မလားသူချုပ်အဲ့ဒီဟာကိုဒီပီယနိုဆရာတွေမှာသင်လို့ရှိရင်အဲ့ဒီဟာတွေကဟိုဟိုဟာဆိုတော့ကိုမသင်ပေးဘူးစီမေဂျာခီးဆိုတော့ဘလို့ဒီပြလဲအဲ့ဒါကိုစီမေဂျာခီးရပြီဆိုအဲ့ဒါကိုချင်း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 မရသေးချင်းမရသေးချင်းပဲဆိုတော့နောက်တစ်ခွက်ဒီကိုသိချင်တယ်ဆိုလို့ရှိရင်ဒီမေဂျာစကေးကိုလုတ်ပြန်ပြီဒီမေဂျာစကေးမရအဲ့ဒီဟာမြန်မြန်တိနိုင်ဖို့လည်းမလွယ်ဘူးလေဒါမြန်မြန်တိနိုင်မှသူတို့စိတ်တိုင်းကြမှာโอเคဒါကိုနောက် lesson တစ်ခုကိုသွားမယ်ဆိုတော့ဘာလဲဆိုတော့ image scale ဒီလိုဆိုတော့သင်ပြလိုက်တယ် image scale ဒါမဲ့အတူချုပ်မပါဘူးဒီမှာအတူချုပ်မပါဘူးအတူချုပ်ကိုသိဖို့ကကျွန်တော်တို့လေ့လာတယ်ပညာလို့ဆရာတွေမသင်ပြဘာဆိုအဲ့လိုမျိုးအတူချုပ်သင်လို့ချင်းသူတို့ရတူတူတွေနဲ့သိတော့တော့သူရှိမှမလာတော့ဘူးလေနော်ဆရာဒါပဲဆိုတော့ d major scale teaching နဲ့ဆိုရင်အဲ့ဒီ formula ကို d e major scale teaching နဲ့ဆိုရင်အဲ့ဒီ formula ကိုသုံးမယ်ကြိုက်တဲ့ key major scale ကို teaching နဲ့ဆိုလို့ရှိရင်အဲ့ဒီ formula ကိုပေးသုံးကြိုက်တဲ့ key ကိုတစ်ချင်လုံးပေါက်ကိုတီးလို့ရတယ် dorimifa ရမှအကုန်လုံးရတာ哦ဒါတစ်ချင်လုံးပေါက်တီးလို့ရတာ哦ဆိုတော့ dorimifa ကလွယ်လို့အတန်အပေါ်မရှိဘူးတချို့တချင်းတွေရှိတယ်ဆိုတော့ချွန်းချက်ချင်းအနေနဲ့ရှိတယ်တချို့တွေဟာတယ်ဆိုတော့အဲ့ဒီဟာတွေကတော့နော်ပေါ့ချွန်းချက်အနေနဲ့ပဲတိတ်သုံးနဲ့သုံးထားမရှိဘူးဒါပေမဲ့အဲ့ဒီ dorimifa ထဲမှာပဲကျွန်တော်တို့သုံးတာတွေ့ရတယ်ဆိုတော့ဒီနေ့သင်ခန်းစာကပါလဲဆိုလို့ရှိရင် dorimifa ကိုတီးဖို့အတွက် scale ကိုတီးဖို့အတွက်အဓိကအချုပ်formula ကိုကျွန်တော်သင်ပေးတာဖြစ်တယ်အဲ့ဒီဟာပါလဲဆိုလို့ရှိရင် whole whole half whole and maka ပြီးလို့ရှိရင် half ကိုလာမယ်ပြီးလို့ရှိရင် whole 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 သုံးခါလာမယ်ပြီးလို့ရှိရင် half အဲ့ဒါကဟုတ်ပါပြီ formula ပဲအဲ့ဒါကို practice လုပ်နေတိုင်း practice လုပ်စီကိုရရပြီဆိုလို့ရှိရင် whole whole half နဲ့အဲ့ဒီကမှနဲ့တတတတတရပြီဆိုလို့ရှိရင်လက်အကုန်လုံးဟောပေးနေညာနဲ့အကုန်လုံးဟောဖြစ်တော့ရပြီဆိုလို့ရှိရင်ဗာတိမလဲဆိုလို့ရှိရင် d ကိုကြည့် d ကိုတတတတဒီကအကုန်လုံးရပြီဆိုလို့ရှိရင်အကုန်လုံးချစ်ချင်းညံ့ညံ့ရပြီဆိုလို့ရှိရင်နောက် key တစ်ခုကိုပြောင်းနောက် key key ကိုပြောင်းပြောင်းပြောင်းလက်တွေအကုန်လုံးယင်သွားမယ်အဲ့ဒီခါယင်ဖို့အကုန်လုံး major အားလုံးကို major scale ကိုအားလုံးယင်ဖို့ဆိုတော့လည်းအချိန်အများကြီးအများကြီးအများကြီးပေးရတယ်အများကြီးပြရတယ်ဆိုတော့စိတ်ဓာတ်မချနဲ့အဲ့ဒါကိုကြည့်လိုက်အဲ့ဒီ formula ကိုဦးနှောက်ထဲမှာထည့်ပြီးတော့စမ်းပြီးတော့ပထမကတော့ဖြည်းဖြည်းလေးဖြည်းဖြည်းလေးပြီးတော့မှအမြန်မတီးနဲ့နေအနှင်းနိုင်တဲ့မြတ်နှင်းအောင်တီးရမယ်ဖီယာနိုကိုသင်တဲ့ခါမှာပြီးလို့ရှိရင်မမားစင်နဲ့ဖြည်းဖြည်းလေးတီးရမယ်လုံးဝမမားနဲ့မားလို့ရှိရင်သူကစိတ်ကလောပြီးတော့အမြင်တိလိုက်လို့ရှိရင်တော့ပြတ်ထမပဲပြီးထမပဲပြီးထမပဲတခါမှမမြင်နိုင်ဘူးโอเคအဲ့ဒီကောင်ရဲ့အနည်းကပါနေနိုင်တဲ့မြန်နေလုံးဝတလုံးချင်းတလုံးချင်းတလုံးချင်းချလဲကိုချပြီးပြီဆိုလို့ရှိရင်နောက်တစ်ခေါက်ချသူဟာသူလက်ကယင်တော့ပြီဆိုလို့ရှိရင်မမြန်ချင်ဘူးဆိုရင်လက်ကမြန်တာပဲမြန်မြန်မြန်ဖို့အတွက်အုံနောက်ထက်မှထိထားပြီဆိုတော့အမားတွေပဲလာမယ်ဆိုတော့အနည်းဆုံးကိုလှုပ်လိုက်လို့ရှိရင်တရက်လောက်နေသွားမယ်နောက်ရက်တွေမှာဆိုလို့ရှိရင်မြန်သွားမယ်ဆိုတော့အမြန်လုံးနဲ့အရင်စတယ်ဆိုလို့ရှိရင်မြန်ပြီးတော့တစ်ခါမှမှန်မှုဆိုတော့လက်အနေသားကြတယ်ဆိုတော့မရှိဘူးမရှိဘူးနော်အဲ့ဒါကြောင့်ပထမဆုံးတင်တဲ့အခါမှာနေနေလေးဖြည်းဖြည်းလေးတင်တော်တော်နေရတယ်လို့ထင်တယ်ဒါမဲ့တက်တော့မြန်နေအရာတက်တော့ပြန်တယ်စမ်းကြည့်လိုက်လက်တွေ့စမ်းကြည့်လိုက်စမ်းကြည့်လိုက်ဒိုရီမီဖာကိုတလုံးမိတလုံးကျွန်တော်အဲ့လိုမျိုးတင်ကျွန်တော်နောက်တပတ်ကြတော့ဘလို့သင်ပေးမလဲဆိုလို့ရှိရင်အဲ့ဒီဟာဒိုရီမီဖာတွေကိုကျွန်တော်တို့ဟိုဖြစ်တဲ့ခါမှာအခုက1 optics 1 optic လို့ရှိရင် 2 optic 2 optic လို့ရှိရင်ကျွန်တော်တို့ခင်ပီယန်တော့တစ်ခုလုံးတီးလို့ရတယ်နော်တီးလို့ရတယ်ဆိုတော့ပြန်တော့ခုလုံးကတော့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 အဲ့လိုမျိုးတီးလို့ရတယ်တီးလို့ရတဲ့အခါကျတော့အဲ့ဒီဟာဆက်ဘူးဆန်နေဆက်ဘူးဆန်နေဘလို့တစ်ခုလုံးဘလို့ပြန်ဥပမာတစ်ခုကျွန်တော်ပြန်ပြတာ
အလိုမျိုးဆိုတော့အဲ့ဒီဟာကိုပြန်ပြီးတော့ပြန်ဆင်းတဲ့ခါမှာအဲ့လိုမျိုး direct piano အစအဆုံးအထိအဲ့ဒီ do re mi fa ကိုလည်းနဲ့တတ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 တအဲ့လိုမျိုးတီးလို့ရတယ်ကြီးလို့ရတယ်နော်အဲ့ဒါညံအောင်လို့ပေါ်တော့ကိုတောင်းမှာပဲညံအောင်လို့ပေါ်တော့ကိုတောင်းမှာပဲဆိုတော့နီးစနေရတော့ကျွန်တော်ပြေးလို့ရတယ်ဒါပေမဲ့ professional ဖြစ်အောင် pro leg ကိုညံအောင်တွေ့တော့ကျွန်တော်မလုပ်ပြနိုင်ဘူးဆိုတော့ကျွန်တော်ဒီနေ့သင်ပြခြင်းဖြစ်ပါတယ်နောက်ပတ်မှာဆိုလို့ရှိရင်ကျွန်တော်အဲ့ဒီဟို run လို့ရှိရင်တချို့ရတယ် run ရှိတယ်ဘေရောညာရောအဲ့လိုမျိုး run လာရှိတယ်ခပီယာနိုဆုံး on run တော့တယ်တကယ် professional လို့ပဲအဲ့ဒါအဲ့ဒါဟာလည်းညံညံနေလေလေ तू က professional ချက်လေပဲအဲ့လိုပဲတီးလို့ရတယ်ဟုတ်ဆိုတော့အဲ့ဒီဟာက practice အများကြီးလို့တယ် practice အများကြီးလို့တယ်ဆိုတော့တတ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 တပြန်လက်ကိုပြောင်းပြန်ဆန်ခက်မကြည့်ဘဲနဲ့ဟိုလက်တွေကလက်ဒီတော့အလိုရနိုင်အောင်ဆိုတော့တရက်မှာအနည်းဆုံး3နာရီကျွန်တော်တို့ကြံမယ်ဆိုတော့ကျွန်တော်ပြောချက်ချင်ပါတယ်ဒီလောက်ပါပဲ